မနစ်တက်ဘူးမကြိုက်ဘူးဆိုရင် तू อ่ะ tap for အနေနဲ့စလုံးဒီဇိုင်းနေစလုံးအယောင်တွေကိုပေးထားတာကိုယူသုံးလို့ရပါတယ်ဟုတ်ကဲ့ကျွန်တော်ဒီအယောင်လေးကိုကျွန်တော်သုံးကျင်တယ်အသုံးပြုကျင်တယ်ဆိုလို့ရှိရင်ဒီအယောင်လေးကို click တစ်ချက်နှိပ်ပေးပါဒါဆိုရင်ကျွန်တော်ရေးချက်ရေးထားတဲ့စာတွေကအင်္ဂလိပ်ဖောက်ဖြစ်ပြောင်းလဲသွားမှာဖြစ်ပါတယ်ဒါအောင်ညမဖောက်ပြန်လဲပြောင်းကျင်တယ်ဆိုလို့ရှိရင်အားလုံးကိုဆက်လက်မှတ်ပါဖောက် family မှာမိမိနှစ်သက်ရာဖောက်ကိုပြန်လဲရွေးချယ်နိုင်ပါတယ်ဒါဆိုရင်ဒီအင်္ဂလိပ်စလုံးအယောင်ဒီဇိုင်းတိုင်းကာလာဒီဇိုင်းတိုင်းဒီမှာပြောင်းလဲသွားမှာဖြစ်ပါတယ်ဟုတ်ကဲ့စာကြောင်းလေးကိုအလဲညီအောင်ကျွန်တော်ပို့လိုက်ပါမယ်အလုံးပြည့်ရင်ပြောင်းလိုက်ပါဆိုရင် keyboard မှာ control s ကိုနှိပ်ပါတတဲ့ဘောက်ကိုပိတ်လို့ရပါပြီဒါဆိုရင်ကျွန်တော်ရေးထားတဲ့ title လေးကဒီနေရာမှာပေါ်နေမှာဖြစ်ပါတယ်ဒါကိုကျွန်တော် motion နေ background နေ video file နေမှာအသုံးပြုခြင်းနဲ့ဆိုလို့ရှိရင်သူ့ကို mouse ကို piece ပြီးတော့ဆွဲလာခဲ့ပါမိမိအသုံးပြုလို့တော့ video file ပေါ်သူရောက်မှ click ကိုလွှတ်ပါစာများကိုကျွန်တော်တို့က motion အပြည့်အသုံးပြုခြင်းနဲ့ဆိုရင်စာကိုမောက်ကိုဖြီးပြီးတော့ဆွဲပါမိမိအသုံးပြုခြင်းတလောက်ကိုမောက်ကိုလွှတ်လိုက်ပါဟုတ်ဒီနည်းဖြင့်စာများကိုရိုက်ကူးနိုင်ပါတယ်